သမတော်လိုက်ကအရန်ကြမ်းကိုမလုံနိုင်အဲ့ထိုင်ဝမ်သွားတာထိုင်ဝမ်မှာ3နှစ်ခွဲကြာတယ်ပြန်ရောက်လာပြန်ရောက်လာနိုင်ငံသွားပြီးဟိုမှာလေတေချာအလုံးမလုံလေမဟုတ်ကောက်ကရှရှလုံနေအမေကစိတ်မချငါသားရဲ့မင်းသားလောက်ပါလားအရန်ရှက်တတာကိုကအမထူးပါဘူးအဆန်းကြီးတော့ကိုမင်းမေကဗီဒီယိုတကားတကားလောက်ရုပ်ရှင်ကားကြီးရိုက်တယ်ပြီးကိုမင်းရိုက်တဲ့မစ်စရာကောင်းခင်ဆိုတဲ့ကားမှာပေါက်သွားသင်မအဖေဖေဆုံးတော့အသက်16နှစ်မပြည့်သေးဘူးနော်10ရန်အောင်ကသာ10ရန်အောင်ပြီး RC2 မတက်သေးဘူး16နှစ်မပြည့်သေးမှာ RC2 တနှစ်တက်လိုက်ပြီးတော့ဖေဖေဆုံးတော့သင်မလိုက်ပါဟောတော့ကြာတနှစ်ပေါ့ကဘာတစ်ပတ်ပေါ့တစ်ပတ်လိုက်ပြီးတော့ဘာမှပြန်ရောလာအဲ့တော့ဟောကနေ88လေ88မှာပြည့်ရအောင်အားလုံးပြန်ရောလာပြီးတော့ဒီမှာတနှစ်လောက်နေပြီးတော့ထိုင်ဝမ်ပြန်ထွက်သွားတာထိုင်ဝမ်တင်မောမတက်ပဲတင်မောမတက်တင်မောသားလိုက်ကအရန်ကျန်းကိုမလုံနိုင်အဲ့ထိုင်ဝမ်သွားတာထိုင်ဝမ်မှာ3နှစ်ခွဲကြာပြန်ရောက်လာပြန်ရောက်လာနိုင်ငံသွားပြီးဟိုမှာလေတေချာအလုံးမလုံလေမဟုတ်ကောက်ကရှရှလုံနေအမေကစိတ်မချငါသားရဲ့မင်းသားလောက်ပါလားအရန်ရှက်တတာကိုကအမထူးပါဘူးအဆန်းကြီးတော့ကိုမေကဗီဒီယိုတကားတကားလောက်ရုပ်ရှင်ကားကြီးရိုက်တယ်ပြီးကိုမေရိုက်တဲ့မစ်စရာကောင်းခင်ဆိုတဲ့ကားမှာပေါက်သွား။နော်ကြော်ညာပေါ့ကြော်ညာရိုက်တယ်အဲကြော်ညာအဓိကကွာသားကွာသားရဲ့ဟိုမှာကြော်ညာများတယ်ကြော်ညာအရင်များ။အိမ်မှာစင်စော်မြင့်တော့အိမ်မှာပလဲဝင်းတော့အိမ်မှာအငယ်တွေအိမ်မှာတွဲတာပေါ့အများကြီး။16နှစ်အရွယ်16လောက်ဖြစ်သွားပြီပေါ့နော် RC2 ဟိုဟာတက်နေပြီဆိုတော့18လောက်ပေါ့အဲ့ရွယ်လောက်တည်းကအဖေဆုံးအဖေကဆုံးသွားတော့အဖေက10ရန်အောင်ကသာဆုံးသွားတော့တင်မောလိုက်ရတာပေါ့တင်မောသားဘဝကျန်းတယ်ဒီကဘာလုံးကဘာအနှံ့နိုင်ငံအစုံရောက်တယ်ဥရောပလည်းရောက်တယ်အာဖရိကရောက်တယ်ဂျပန်ဗာညာကွီကွာလက်တစ်အမေရိကပနမဆူးအက်စ်အကုန်ရောက်တယ်အပြော်သွားလို့မရဘူးလေအခေကအပြော်သွားမှာအလုပ်တော့အခုခေတ်ကလေးလို့ပေါ့ကွာသားတို့အဲ့ generation နေငယ်တော့အခေကဘာမှမဘာလုပ်လို့မရတော့အကုန်လုံးနိုင်ငံရထွက်ကုန်တာလေထွက်ကုန်တော့အဲ့မှာထားမှမှာသွားပြီးအလုပ်လုပ်တော့3နှစ်ခွဲ4နှစ်လောက်ကြာအဲ့ရပြန်လာမှမင်းသားလောက်တာတော်တော်ကြီးနေပြီမင်းသား28လောက်ရှိနေပြီဘယ်ဟုတ်မလဲဖေဖေနဲ့ကဖေဖေကဒီသူကားတဲ့နေရာကိုဒီသူ့ကလေးတခါမခေါ်ရွှေရှင်ရိုက်ပြီးတခါမရောက်ဘူးရွှေရှင်သူတို့ရိုက်တဲ့ရက်ကွင်းကိုဖေဖေကတခါမမရောက်ဘူးလားအရင်စိမ့်တာရွှေရှင်လောကနဲ့ဒီကွာသားတို့ကအရင်စိမ့်တာပြီးတော့မှသာဘာပြောဒီ generation ဖြစ်တဲ့အတွက်သာရောက်တော့ရောက်ပါလေဖေဖေနဲ့အဲ့လိုရွရှင်ရိုက်ကွင်းတွေတခါမလိုက်ဘူးဘလုံးကွင်းမလိုက်ဘူးလားဘလုံးကွင်းနဲ့အောင်ဆန်းကွင်းကဘလုံးဝဲကြီးရတယ်လောက်ပဲအင်းမမတာဒီတက်ပဲရှိတာဝါနာဘာအားမပေးတာသူကအဲ့ဒါ psycho ဘာကြောင့်မှမသိဘူးအဲ့ဒါမစဉ်းစားတတ်ဘူးသူတို့အဲ့လိုဒီလိုတိုးဆောင်လောက်တာတွေသူကမကြိုက်ဘူးဗျာဘာကြောင့်လဲမသိဘူးအားလည်းမသိဘူးအားကြောင့်အောင်မြင်လို့အဲ့တော့တိကျမသိခုနတစ်ခွက်တောက်ထားရနော်အဲ့လိုပြောမိလို့လားငါချက်တက်ပုံပေါ်လာအဲ့တော့တိကျမသိအမှားပြီးပြောတာထင်တယ်အော်ချက်တက်တယ်အခုနောက်တော့မှအဲ့ချက်တက်တဲ့စိတ်ကိုပြောင်းပြီးတော့အခုမချက်တက်တော့လို့လုပ်လိုက်တာမျက်နှာပြောင်းတိုက်တာပေါ့